ဆောင်းဖို့ရောက်လာပြီလားဘာဖြစ်လို့လဲအော်ငေးပါသေးတယ်မြင်ရမှာပေါ့เนาะမြင်ရအခုအဲမြင်ရမှာပေါ့အခုဒီအလုတ်ကိုပဲပို့ပြီးတော့အဥစားပေးအောင်မှာဆိုတော့လိုပါသေးအများကြီးပဲလိုသေးပါတယ်ဆိုတော့အဲ့တော့ဆက်လက်ပြီးတော့အပိပါလေတောက်ပါနေမယ်လေအမေနဲ့မေးရမှာတော်ရမယ်အဲ့လိုမျိုးကတော့သိ2023နှစ်ရက်3ရက်ပဲရှိသေးရောမထူးသေးဘူးထင်တာမထူးသေးဘူးထင်တာလှုပ်ချင်နိုင်လားလှုပ်ချင်နိုင်တော့အိမ်အသက်နည်းနည်းတစ်နှစ်ပိုကြီးလာမှာဆိုတော့မေးရောမေးရမှာပေါ့အမေ3ရက်လောက်ပဲရှိသေးရောမထူးချားသေးဘူးထင်တယ်နည်းနည်းတော့လှုပ်ချင်နိုင်လေးတွေရှိတာလှုပ်ချင်တာအဲ့လိုမျိုးတော့သိအများကြီးစဉ်းစားတာမရှိဘူးအမေတို့အဲ့လိုတော့ပြောလဲရမှာမဟုတ်ပါဘူး။ဟုတ်မမီးနဲ့တော်တော်လေးညီမဖြစ်နေရတယ်ဟုတ်ကဲ့ဆိုလို့เนาะဘလို့ချီကြီးတွေပါလေတော့တိုင်ပင်တာရှိအေးငငယ်တော့တိုင်ပင်တယ်ကြီးလည်းတိုင်ပင်လို့မရမတိုင်ရင်အဲ့လိုမျိုးတော့မရှိပါဘူးဟိုကဘောအဲတခါလေးကြာရင်ဒါမိဘဆိုလို့ပြောပြရမျိုးပဲရှိပါတယ်အမေဖေဟုတ်ငယ်တော့ဆိုစာစာပေးခံရအမေကကြောင့်ငငယ်လေးရအဲ့လိုကြောင်းမှဆိုလို့ရှိရင်လည်းမြဲနေဟိုလိုက်ပြီးတော့ကြောင်းပူကြောင်းကျွာစားဆိုတော့အကုန်မေကတော့သိရပါတော့ဆိုတော့ဟိုအဲ့လိုပေါ့အဓိကအခုချိန်ထိလည်းမေကအာပို့ပြီးတော့အလုပ်ကိုပို့ပြီးတော့ဦးစားပေးစီချင်တဲ့အမေတည်းမှပါတာပေါ့နော်အဲအဲ့လိုအာချင်းငယ်ငယ်ဆိုတာထိုင်ပေါ့ကိုယ့်ရဲ့ပုံစံတိုင်းမှာပဲဒါပေမဲ့ကိုခင်တဲ့သူတွေနဲ့ဆိုလို့ရှိရင်အဲ့လိုပြပြရွှင်ရွှင်အဲ့လိုစစနနောက်လေးပေါ့လေအဲ့လိုဒီပြလုပ်ငန်းခွင်မှာဆိုလို့ရှိရင်လည်းကိုနဲ့အဲအမြဲတမ်းအလုပ်ကျွဲလုပ်နေကြသူတွေဆိုလို့ရှိရင်တော့အဲ့လိုပေါ့ပေါ့ပါပါလေးပေါ့လေအဲအဲ့လိုနေပြတာမျိုးတော့ရှိရဲဒါပေမဲ့ကိုနဲ့တိတ်ပြီးတော့အာမရင်းနှီးတဲ့သူမျိုးဟိနေကြားထဲမှာဆိုတော့စကားမပြောတဲ့အဲမှာပါတယ်အဲအဲ့လိုမျိုးပုံစံဖြစ်သွားတာပေါ့သဘောကျတဲ့ကောင်းလေးရှိမှလေအဲတွေ့သွားရင်你真的年了哎哎老牛说了他不不买买匹马吧你哎哎不对的哟哎哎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 မင်းနေနေတယ်အဲ့လိုမျိုးဒါကတော့ဟိုလိုမျိုးဘယ်လိုပုံစံဆိုတာထက်အဟိုဟာပေါ့မင်းကလေးတွေကအဲ့လိုတီတီငင်ငင်နေပေါ့လေအဲ့လိုလေးပြီးတော့ဟိုကိုယ်တန်မိုးထားတဲ့သူမျိုးဆိုရင်တော့မင်းကလေးတိုင်းသဘောကျမယ်ထင်တယ်ဟိုအရင်တုန်းကတော့ရှိရပါတော့ဘယ်လိုပုံစံကြီးမှလည်းပါတော့ဒါတော့မင်းကလေးတိုင်းမှာတော့အဲ့လိုမျိုးလေးရောဒါပေမဲ့အဲ့ဒါကျကိုယ့်ရဲ့တကယ်ချစ်သွားတဲ့ပုံစံနဲ့ကတူချင်းမှနဲ့တူမှာဆိုတော့အဲ့လိုမျိုးတော့မပြောပြတတ်ဘူးလို့မတည်သေးပါဘူးဝဲဆုံးဖို့ရောက်လာပြီလားဘာဖြစ်လို့လဲအော်ငေးပါသေးတယ်ဘယ်လိုစဉ်းစားလဲဆိုတော့ဟိုပါပေါ့ဟိုကအဓိကအခုကအလုံးလုံးလို့ကပို့ပြီးတော့လှုပ်ဖြစ်နေတဲ့ချိန်ဆိုတော့အလုပ်ကိုပို့ပြီးတော့ကိုကိုတိုင်းလည်းအဲ့လိုဦးစားပေးခြင်းလေပေါ့အမေတို့ဖေတို့ကပြောတာထက်ကိုကိုတိုင်းကဒါအလုပ်ကိုပို့ပြီးတော့လှုပ်ခြင်းနဲ့ကိုကိုတိုင်းကလှုပ်ခြင်းနဲ့အဲ့လိုမျိုးတခြားအရာတွေထက်ဒီကိုရဲ့ဒီအနုပညာလောက်ကိုပို့ပြီးဦးစားပေးခြင်းသေးရပေါ့အခုမှဒါရုပ်ရှင်တွေရောတခြားဒီအနုပညာလုပ်ငန်းတွေရောပို့ပြီးတော့ဒီနှစ်ပိုင်းတွေကအာကိုလှုပ်ခြင်းနဲ့ character လေးတွေရုပ်ရှင်တွေဆိုလဲဒါရိုက်နေတာဆိုတော့အဲ့ဒါရောပို့ပြီးတော့ဦးစားပေးခြင်းသေးရပေါ့နောက်ပိုင်းကျမှအာဒါစဉ်းစားမှာပေါ့လေဆိုကြတော့ဟိုလုံးဝကိုယ်ကောင်မလေးရှိမှာဒီလိုမျိုးရှိတယ်ဆိုကြတော့ gain ADD ရေကတော့ပုံစံရှိပြီဘယ်လိုမျိုးလေးဆိုတော့လည်းဟာကိုဖြစ်တယ်အဲ့ဒါကိုယ့်ရဲ့ခံစားချက်လည်းနားနေတဲ့ပုံစံမျိုးပေါ့လေဟိုဂရုစိုက်တဲ့သူမျိုးပေါ့မင်းကလေးရင်းကတော့ဟိုတည်ငြိမ်နေဆိုတာကိုယ့်လိုမျိုးကြီးဟိုကိုယ့်ဂရုမစိုက်ပဲအဲ့လိုမျိုးကြီးလည်းမကြိုက်ဘူးလေဘယ်သူမှဆိုတော့ဟိုတိုင်းမှာပဲပုံမှန်မှာပဲကိုယ့်ကိုလည်းဂရုစိုက်တဲ့သူမျိုးတံမိုးထားတဲ့သူမျိုးပေါ့နော်ပြီးတော့ကိုယ့်ရဲ့ဒီအနုပညာလောက်ကိုလည်းနားနေပြီးတော့ကိုယ့်ရဲ့ဒီ family နဲ့လည်းအဆင်ပြေတဲ့သူမျိုးပဲအဲ့လိုမျိုးဆိုလို့ရှိရင်တော့ပို့ပြီးတော့ကောင်းတာပေါ့ကိုယ့်ကအခုဒီရှင်းချက်ကတော့ဖတ်လို့ပေါ့မယ်မရှိသေးဘူးအဲ့လိုမျိုးမရှိသူကလည်းခေါင်းမဲပုံမပေါ့ပါမင်းအော်ပြန်ပြီးတော့ခေါ်မယ်လို့ကြည့်တယ်အဲ့လိုလားအဲ့လိုတော့ဟုတ်လားအဲဘောင်လက်လေတွတ်တူပါပဲအဲ့လိုအဲ့လိုမျိုးမိတ်ဆက်ပေးတာမျိုးတော့အဲ့လိုမျိုးတော့မရှိဘူးတွတ်တူပဲအဲ့လိုမျိုးဆိုတော့
မေလည်းအဲ့လိုမျိုးအဲ့လိုတော့မရှိသေးဘူးဆိုတော့အမေဖေကလည်းအဓိကအဲ့လိုမျိုးခုထက်ဟိုဟာပေါ့တကယ်အဓိကအမေဖေကလည်းအဓိကအဲ့မေတို့ညောင်လုံးဒီအလုပ်ကိုပဲအရင်လုပ်စီခြင်းနေအဲ့ဒါကိုနောက်မှ plan ပေါ့အဲ့လိုပုံစံမျိုးဆိုတော့မမေကဖေဆိုတော့ပို့ပြီးတော့အဲ့ချီအေးမှာပို့ပြီးတော့ဟိုဟာပို့ဖြစ်ထင်းထုတ်တာတော့ခုဘောထင်းတာမတူတယောက်တည်းလေပဲတယောက်တည်းလေပဲဆိုတော့တူလောက်ပဲဘယ်လိုဆုံးမတာတော့ပြပါလဲဒီကဘယ်လိုပုံစံဆုံးမအမေရလားကလေးတွေမင်းနေလူဖြစ်နေငါကိုဖြေရအမေရကြတော့ဟောအမေရကြတခါလေးချက်လို့ရှိရင်လည်းတေချာအဲ့လိုပြောပြတခါလေးချက်လည်းစူအဲ့လိုမျိုးပေါ့အမျိုးမျိုးပါပဲဒါဟိုအဖေလည်းတူတူပါပဲအဲ့လိုတခါလေးလည်းပြောပြတာမျိုးရှိရပေါ့ဟိုအဲ့လိုမျိုးအမေရကတိတ်တော့အဲ့လိုပုံစံကမတူဘူးပေါ့လေအဲ့လိုဟုတ်ပြည့်နေပါလေကိုလေးကိုစင်ကယ်နေတဲ့မြေကြီးနဲ့ပြည့်တယ်အရင်အားရှိဟုတ်ဟာဘာလေးပြုတ်ပြုတ်ကြောစင်တာလေးချင်အင်းပေါ့ဒါမြင်ရမှာပေါ့နော်မြင်ရအခုအဲမြင်ရမှာပေါ့အခုဒီအလုတ်ကပဲပို့ပြီးတော့ဦးစားပေးအောင်မှာဆိုတော့လိုပါသေးအများကြီးပဲလိုသေးပါတယ်ဆိုတော့အဲ့တော့အဲဆက်လက်ပြီးတော့အပိပါလေလေတောက်ပါနေမယ်လေဟုတ်ဟုတ်ကဲ့အမေခုဒီအရက်ဆက်ဆုံးနဲ့ဆိုရဲကားလေးလည်းရိုက်ထားရပေါ့နော်အဲ့ကားလေးကအကြတော့ဟိုဆက်မလွန်းထထားရဲ့ဝတ္ထုကိုပြန်ရိုက်ထားတာဆိုတော့အဲ့ကားလေးလည်းမီရိုက်ထားရဲ့ရိုက်ခဲ့တဲ့ကားထဲမှာလေဒါအရင်ကြိုက်တဲ့ကားဆိုတော့ဒါပြိတ္တရှိရောက်လာခါမှာလည်းပြိတ္တကြိုက်မယ်လို့မျောလင့်နေတယ်အလျုံနဲ့ယုံကြည်ပါတယ်နောက်ပြီးတော့အခုနောက်ပိုင်းရိုက်မဲ့ကားလေးလည်းအများကြီးရှိပါသေးရဲ့ဆိုတော့ပြိတ္တဒီနေ့နဲ့လို့ဆက်ဆန်းလေးကြီးရမှာပေါ့လေဟုတ်